အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ကျွန်တော် Photoshop installation အကြောင်းကိုပြပြပေးသွားပါမယ်ဒီ course မှာဆိုရင်တော့ကျွန်တော် Photoshop CC 2020 version ကိုအသုံးပြုပြီးသင်ကြားသွားမှာပါအဲ့တော့အရင်ဆုံးကျွန်တော် Google ကနေ Photoshop ကိုသွားထောင်းလိုက်အောင် get into PC ဆိုပြီးကျွန်တော် Google ကနေအရင်ရိုက်လိုက်မယ်ထိပ်ဆုံးကကြာလာတဲ့ website တွေကိုကျွန်တော်ဝင်လိုက်မယ်ဒီ website ကဆိုရင်ကျွန်တော် craft version software ဆိုတော့များများကိုဒီ website ကနေထောင်းလို့ရတယ်ကျွန်တော်အဲ့ group ရဲ့ unit description ထဲမှာလည်းကျွန်တော်ပေးထားတယ်များဒီ link တွေကိုဒီကနေမှာကျွန်တော်တို့ Photoshop ကိုရှာလိုက်ဒီမှာ Photoshop 2021လည်းရှိတယ်2020လည်းရှိတယ်ကျွန်တော်ဒီ2020 version ကိုပဲအသုံးပြုပါမယ် site က 1.8GB ရှိရယ်နော် 1GB ကျော်တော့ထောင်းရလိမ့်မယ် RAM က 4GB အနည်းဆုံးရှိရမယ် Windows 10ဖြစ်ရမယ် latest version hard disk ကလည်း 3GB space ရှိရမယ် free space အဲ့ပြီးတော့ကျွန်တော်တို့ဒီ download 64 bit ဆိုတာ download ဆွဲလိုက် download ဆွဲလိုက်ပြီဆိုကျွန်တော် raw file လေးရလာလိမ့်မယ်ကျွန်တော် download ဆွဲပြီးသားမလို့ download ဆွဲတဲ့အချိန်ကလည်းမပြတော့ဘူးဗျာ download ဆွဲလိုက်ဆိုနောက်ဆုံးဒီ file လေးရလာလိမ့်မယ် get into PC Adobe Photoshop ဒီ raw file လေးအဲ့ file ရပြီဆိုကျွန်တော်အဲ့ file ကိုဖြည့်ဖို့လိုပဲဖြည့်မယ်ဆိုရင်ကျွန်တော်အရင်ဆုံး internet connection တွေအရင်ပိတ်ထားဖို့လိုမယ် Wi-Fi ချိတ်ထားရဆိုရင် Wi-Fi ကို disconnect လုပ်ပထမဆုံးအနေနဲ့ပြီးရင်ဒုတိယအနေနဲ့ကျွန်တော် Windows Defender ကိုပိတ်ထားဖို့လိုတယ်Windows key ကိုတစ်ချက်နှိပ်မယ်နှိပ်ပြီးတော့ကျွန်တော်တို့ Windows Security တွေကိုတစ်ချက်သွားလိုက်မယ်တွားပြီးတော့ဒီ Virus and Threat Protection ကို click တစ်ချက်နှိပ်အဲ့မှာဒီ Manage Settings ဆိုတာရှိတယ် Virus and Threat Protection ဒီအောက်မှာ Manage Settings ဆိုတာတစ်ချက်သွားပြီးရင်ကျွန်တော်ဒီ Real Time Protection on နေရာကိုကျွန်တော် off ပေးရမယ် craft version ဆိုတော့ဗျာကျွန်တော် Windows Defender ဖွင့်ထားရဆိုရင်အထက်က setup file တွေပါကျွန်တော်တို့အဲ့ Windows Defender ဖြတ်ပလိုက်မယ်အဲ့ဒါကြောင့်မလို့ကျွန်တော်ဒီ Windows Defender ကိုပိတ်ထားဖို့လိုတယ်ဒီ Real Time Protection ကိုကျွန်တော် off ထားဖို့လိုတယ်ပြီးရင် Wi-Fi ကိုပိတ်ထားဖို့လိုတယ်အဲ့နှစ်ခုကိုလုပ်ပြီးတော့မှကျွန်တော်ဒီဟာကို right click ထောက် right click နှိပ်ပြီး export file နဲ့ကျွန်တော်ဖြည့်လိုက်မယ် okay အဲ့မှာ password တောင်းဆိုကျွန်တော် password က123အဲ့ဆိုတော့သူဖြည့်နေပြီပေါ့ဒီမှာတော့အချိန်ခဏစောင့်ရလိမ့်မယ်အဲ့ဆိုတော့ကျွန်တော်ဖြည့်ပြီးသွားပြီဖြည့်ပြီးသွားဆိုကျွန်တော်တို့ဒီအောက်နားလေးမှာ get into PC ဆိုပြီးဒီလို folder လေးထွက်လာလိမ့်မယ်ဒီနေရာမှာကျွန်တော်တစ်ချက်သတိပေးချင်တာဖြည့်ရခါမှာ right click ထောက်ပြီးတော့ export here နဲ့သွားမဖြည့်လိုက်နဲ့နော် export here နဲ့ဖြည့်လိုက်ဆို file တွေအကုန်လုံးပြန်ကျဲသွားလိမ့်မယ်ဒီ export file ဆိုတာကျွန်တော် click နှိပ်ပြီးတော့ okay နှိပ်လိုက်အဲ့ဆိုရင်ကျွန်တော်ဒီ folder ရလာပြီအဲ့ folder တွေကိုဝင်လိုက်မယ်ဝင်ပြီးရင်ကျွန်တော်တို့ဒီမှာ starter.exe ဆိုတဲ့ file လေးကိုကျွန်တော် right click ထောက် run as admin နဲ့ကျွန်တော်တို့ run ပေးလိုက်အဲ့ဆိုရင်ဒီလို starter file နဲ့ကျွန်တော်ကြားလာနိုင်မယ်ကြားလာပြီဆိုရင်ဒီမှာကျွန်တော် location ကိုကြိုက်တဲ့ location ကျွန်တော်ရွေးပြီးလို့ရတယ်ကျွန်တော်ဒီမှာ default location နာမည်ထားလိုက်မယ်ဒီလို default location မှာထားခြင်းတခြားဒီလိုဘာလို့မှာ partition ပြောင်းထားခြင်းလဲဆိုရင် change location ကိုနှိပ်ပြီးကျွန်တော်ပြောင်းလို့ရတယ်ဒီနေရာမှာ default location နာမည် continue နှိပ်လိုက်မယ်အဲ့ဆိုတော့ကျွန်တော်စ install လုပ်နေပြီခုဆိုရင်ကျွန်တော် Photoshop ကို install လုပ်လိုက်ပြီးပါပြီ Photoshop successfully install ဆိုပြီးကျွန်တော် close ကိုနှိပ်တော့ရပြီအားပြီးတော့ဆိုတော့ဒါကိုပိတ်ကျွန်တော် Windows key ကိုတစ်ချက်နှိပ်လိုက်ပြီးထိပ်ဆုံးမှာ Adobe Photoshop 2020ဆိုပြီးပေါ်လာပြီဆိုရင်ကျွန်တော် Photoshop install လုပ်တာပြီးဆုံးသွားတယ်ဗျ